WMA Technical Channel မှာကျွန်တော်ပြန်လဲကြိုဆိုပါတယ် Photoshop အတော့အခြေခံတုံးပြနေအပိုင်း1မှာလဲကျွန်တော်ပြန်လဲကြိုဆိုပါတယ်အပိုင်း1မှာဗါလေပြောပြပေးသွားတယ်လဲဆိုရင်ကျွန်တော် rectangular marquee tool အကြောင်းပေါ့နော် rectangular marquee tool ကိုအကြောင်းပြောပြပေးသွားတယ်ကျွန်တော် file နဲ့ကကျွန်တော် file နဲ့က question တစ်ပတ်တွေမှာစာရွက်ယူတာကျွန်တော် size တွေ width တွေ height တွေနော် resolution တွေ color mode တွေအကြောင်းကိုကျွန်တော်ပထမပိုင်းမှာပြောပြပေးခဲ့ပြီးဖြစ်ပါတယ်မိတ်ဆွေတွေကပထမပိုင်းမကြည့်ရတဲ့ရင်ကျွန်တော်ရဲ့ဒီဗီဒီယိုရဲ့ description အောက်မှာကျွန်တော်ထည့်ထားပေးပါတယ်ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့အပိုင်း1ကိုကျွန်တော်ဆက်သွားရအောင်ထုံးစံတိုင်းပဲကျွန်တော်တို့ Photoshop ဒါဖွင့်ထားတဲ့အနေထားပေါ့နော် Photoshop ဖွင့်ထားတဲ့အနေထားမှာကျွန်တော်စာရွက်ကျွန်တော်အလုပ်လုပ်ဖို့အတွက်ကိုကျွန်တော်စာရွက်တစ်ခုယူလိုက်ပါမယ်စာရွက်ယူမယ်ဆိုတော့ကျွန်တော်ဘယ်ထက်တွားမှာလဲဆိုရင် file နဲ့ကိုတွားပါမယ်new ကိုနှိပ်မယ် new ပေါက်ကြလိုက်ရင်ကျွန်တော်တို့ကကျွန်တော် A4 နဲ့ပဲထားလိုက်မယ်နော် A4 နဲ့ပဲထားလိုက်မယ်ဒီမှာကျွန်တော် inches နဲ့ပြောင်းလိုက်မယ်ပြီး OK ပေးလိုက်မယ်ပြီနော်ဒါဆိုရင်ကျွန်တော်တို့ rectangular marquee tool မနေ့တော့ကျွန်တော်ပြောပြခဲ့တယ်အခုတစ်ခေါက်ကကြတော့ elliptical marquee tool နဲ့ကျွန်တော် rectangular marquee tool အကြောင်းကျွန်တော်ပြောပြပေးမှာဖြစ်တယ်အောက်ဆုံး elliptical marquee tool ကိုကျွန်တော်အဆွဲပြပေးမယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော် elliptical marquee tool ဒီအပေါ် tool option ဘာမှာကျွန်တော်တို့ဒါကြတော့ကျွန်တော် elliptical marquee tool ယူထားတယ်နော်ဒီ elliptical marquee tool ယူထားအနေထားပြီးတော့ဒီမှာ new selection ဒီမှာဒါ selection ဒီကောင်ကြောက် selection ပေါင်းပြီးတာဒီကောင်နှုတ်ပြီးတာဟုတ်ပြီဒါဆိုရင်ကျွန်တော်တို့ shape တစ်ခုဆွဲကြည့်ရအောင် selection တစ်ခုဆွဲကြည့်မယ်ကျွန်တော်အဝိုင်းလေးဆွဲလိုက်မယ်7ညာလေးဆွဲလိုက်မယ်ဆွဲပြီးမှကျွန်တော်တို့ဒါဆွဲပြီးရင်တစ်ခေါက်ဆွဲပြီးရင်နံပါတ်1ကဒါပထမအဆင့်ဆွဲလိုက်တယ်ဆွဲလိုက်ပြီးတော့ကျွန်တော်တို့ဒီမှာ create new layer နော်အဲ့ဒါလေးကိုနှိပ်ပေးရတယ်ပြီးတော့ကျွန်တော်တို့ save ဖြစ်မယ်နော်ကျွန်တော် color box မှာကိုကြိုက်တဲ့ color ကိုမိမိတို့ကရွေးထားမယ်ရွေးထားပြီးမှဒီမှာနော် rectangle နှိပ်လိုက်ရင် paint bucket 2နော် paint bucket 2ကိုယူမယ် paint bucket 2နဲ့ကျွန်တော်တို့မှာ save ပုံးလေးနော် save ပုံးလေးကိုဒီအလယ်မှာကျွန်တော် double click နှိပ်လိုက်မယ်ဒါဆိုရင် save ဖြစ်သွားပြီပြီးရင်ကျွန်တော် selection နော် selection ဖြောက်မယ်ဆိုတော့ select ကိုနှိပ်မယ် deselect နော် deselect ကိုကျွန်တော်နှိပ်လိုက်မယ် control D နဲ့နှိပ်လို့လည်းရတယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာ layer တစ်ခုပြီးသွားပြီ layer နောက်တစ်ခုယူလိုက်မယ်နောက်တစ်ခုယူမယ်ဒီမှာ elliptical marquee tool ပဲယူမယ်ပြီးတော့ဒီမှာထပ်ဆွဲလိုက်မယ်ဒါဆွဲလိုက်မယ်ဒီမှာနော် selection ဒါစောင်းထားတယ်ကျွန်တော်တို့အလဲထားခြင်းတယ်ဆိုရင်ဒီမှာ space bar keyboard က space bar ကိုနှိပ်လိုက်ဒီ mouse ကိုလည်းမလွတ်နဲ့နော် double click ကိုလည်းနှိပ်ထားမယ်ပြီးတော့ရွှေ့လိုက်ဟုတ်ပြီနော်ဒီမှာနော်ပြီးရင်ကျွန်တော်တို့ကိုထားခြင်းတဲ့နေရာရောက်ရင်လွတ်လိုက်ဒီကောင်လည်း mouse ကိုလည်းလွတ်လိုက်ဟုတ်ပြီနော်ပြီးရင် select ပေးပြီးရင်ဘာယူရမလဲကျွန်တော်ထုံးစံတိုင်းပဲ layer တစ်ခုယူလိုက်မယ်ဒီမှာနော် create a new layer ဆိုမှ layer 2ဖြစ်သွားပြီနော်အဲ့ဒါကျွန်တော်တို့အဲ့ပြီးရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ကျွန်တော် color တစ်ခုရွေးလိုက်မယ် color တစ်ခုရွေးလိုက်မယ်နော် color တစ်ခုရွေးလိုက်မယ် okay ပေးမယ်ပြီးတော့ paint bucket 2ကိုကျွန်တော်နှိပ်မယ်ပြီးတော့ save ဖြစ်မယ်ပြီးရင်ဘာလုပ်မလဲ select ဖြစ်ဝင်နော် selection ဖြစ်မယ် control D ကိုကျွန်တော်နှိပ်လိုက်မယ်ပြီနော်ဒါဆိုရင်ပြုတ်သွားပြီနောက်တစ်ခုဆိုရင်နောက်တစ်ခုကျွန်တော်တို့ဆွဲကြည့်မယ်နောက်တစ်ခုကဒီမှာဒါလေးပေါ့နော်ဒီမှာရွှေ့လို့ရတယ်နော် keyboard ကspace bar ကိုနှိပ်ထားမယ်ကိုလိုတဲ့နေရာကိုလိုယူရအောင်ဆွဲမှရွှေ့လို့ရတယ်ပြီးရင် mouse နဲ့ပြ
ပြန်ယူလွတ်လိုက်ပါဟုတ်ပြီနော်ပြီးရင်ဘာယူရမလဲ create a new layer ယူမယ်နော် new layer ယူမယ်ဒီမှာ layer 3ဖြစ်သွားပြီပြီးရင်ဘာလုပ်မလဲ save ဖြည့်မယ် color ယူမယ် color ကိုယူရနော်save ဖြည့်မယ် paint bucket 2နှိပ်မယ် save ဖြည့်မယ်ပြီးရင်ဗာနဲ့ရမလဲကျွန်တော်တို့ control D ဒါ selection ပြုတ်သွားပြီနော်ဟုတ်ပြီအခုကျွန်တော်ဆွဲကျင်တာဟိုမှန်လေးကိုဆွဲကျင်တာနော်မှန်လေးဆွဲကျင်တာဆိုတော့မှန်ပုံလေးပေါ့ဗျာဒါကာလာဒီကောက်ဒါနဲ့တော့ကာလာတူလိုက်မှာပေါ့နော်ဒါကာလာကိုရအောင်မိတ်ဆွေတို့မျက်စီထဲရှင်းတော့အောင်လို့ကျွန်တော်ပြထားပေးတာဖြစ်တယ်ပြီးရင်ဒီမှာဒါ layer တစ်ခုစီနော်ဒီမှာ layer ဒါနောက်ဆုံး layer 3 layer 2ကဒီမှာဒါ layer 1နော်အဲ့ကောင်ကိုကျွန်တော်တို့ရွှေ့ရင်ရတယ်ကျွန်တော်တို့ဒီမှာ move to နှိပ်ထားမယ်ဒီမှာနော်ရွှေ့ဒီမှာတူလေရတဲ့မနှိပ်မှရွှေ့လို့ရတယ်ကစားလို့ရတယ်ဒီမှာကစားလို့ရတယ်နော်ကစားလို့ရတယ်ပုတ်ကလည်းဒီမှာကစားလို့ရတယ်ဒီပေါ်မှာ2 option ဘာမှာကျွန်တော်တို့ auto select နော် auto select ကိုကျွန်တော် auto select ကို marking ပေးထားလို့အဲ့လိုတစ်ခုထောက်လိုက်တိုင်းမှာကျွန်တော်တို့ရွှေ့နေတာဖြစ်တယ်နော်ဥပမာ auto select ဖြုတ်လိုက်မယ်ကျွန်တော်auto select ဖြုတ်လိုက်မှာကျွန်တော်ရွှေ့ကြည့်မယ်ရွှေ့လားမရွှေ့ဘူးနော်တခြားကိုရွှေ့ရတဲ့နေရာရွှေ့တယ်လားမရွှေ့ဘူးနော် auto select မဟုတ်လို့ကကြတော့ဒီမှာဒါဖြုတ်လိုက်ရင်ကျွန်တော်တို့ဒီမှာ select ကကြတော့ layer 3မှာဝင်ထားတယ်နော်ကျွန်တော်တို့ layer 3မှာဝင်ထားတယ် layer 3မှာဝင်ထားတယ်ဆိုရင်ကျွန်တော်တို့ layer 3ကိုရွှေ့ပြီးမှရွှေ့မှာပေါ့နော်ဒီထောက်လိုက်တိုင်းကိုလိုချင်တဲ့ select ကို auto မကြလာဘူးပေါ့နော်ဒီမှာတွားမှာ layer 1ရွှေ့ကျင်တယ်ဆိုရင် layer 1ကို select ပေးပြီးမှဒီမှာရွှေ့လို့ရမှာဖြစ်တယ်နော်ပြီးရင် layer 2ရွှေ့ကျင်တယ်ဆိုရင် layer 2 select ပေးမှရွှေ့နေရမှာပေါ့နော်အဲ့ခါကျတော့ကျွန်တော်ဒီမှာ auto select ပေးလိုက်မယ် auto select ပေးလိုက်တယ်နော် auto select ပေးလိုက်ရင်ကျွန်တော်ဒီမှာရွှေ့ကျင်တဲ့နေရာမှာလိုက်ပြီးမှပုံထောက်ပြီးမှကျွန်တော်ရွှေ့လို့ရဟုတ်ပြီနော်ဒီမှာရွှေ့လို့ရတယ်ဒီမှာရွှေ့လို့ရနော်ဒါတော့ auto select ပေးတဲ့အခါကျတော့ဒီမှာလိုက်ပြီးမှပြောင်းစရာမလိုဘူးပုံမှာပဲထောက်ပြီးမှကျွန်တော်တို့လိုက်ပြီးရွှေ့လို့ရတယ်ဟုတ်ပြီနော်နောက်တစ်ခု okay ဒါဆိုရင်ကျွန်တော်တို့ဒါအားလုံးဒီဟာအားလုံးပြီးသွားပြီဆိုတော့ဒီကောင်လည်းဒီ color တရားလည်းဖြစ်အောင်လို့ပြောင်းလိုက်မယ်ဗျာ color ဖြစ်အောင်ပြောင်းလိုက်မယ်ဒီ paint bucket 2နှိပ်မယ်ဒါ color တစ်ခုဖြစ်တော့နော်ဒါမှဒီကောင်လေးပေါ့ဗျာဒါဒီကောင်ကြီးလေးကြတော့အဖြူအောင်ပြောင်းလိုက်မှာပေါ့နော်ဒီကောင်ကျွန်တော်အဖြူအောင်ထားလိုက်မယ် paint bucket 2နှိပ်မယ်ဒီမှာထည့်လိုက်မယ်ဟုတ်ပြီနော်ဒါဆိုရင်ဒါမူတူပြန်နှိပ်မယ်အားလုံးပြီးမူတူပြန်နှိပ်မယ်နှိပ်ပြီးတော့ဒီ layer တွေပေါင်းပါကျွန်တော်ကဒီ layer တွေပေါင်းပါနော် layer တွေပေါင်းပါဆိုတော့ layer တွေ group ဖွဲ့မှာပါနော်ကျွန်တော်အားလုံး select ပေးလိုက်မယ်ဒီမှာနော် select ဒီလိုပုံမှန်ကျွန်တော် select ပေးလိုက်ရင်ဒီမှာလည်း select ဝင်သွားနော်ပြီးရင်အောက်ကဒီမှာနော် create a new group ဖွဲ့မယ်နော်ကျွန်တော်ဒါကြီးကိုတစ်ခုတည်းဖြစ်သွားအောင်ကျွန်တော်ပေါက်လိုက်မှာနော်အဲကြတော့ကျွန်တော် group ဖွဲ့မယ် create a new group ဆိုနှိပ်လိုက်မယ်group တစ်ခုဖြစ်သွားပြီနော်ဟုတ်ပြီ group တစ်ခုဖြစ်သွားတဲ့အနေထားမှာကျွန်တော်တို့ကဒီမှာ select ပေးလိုက်မယ်ဟုတ်ပြီနော်ဒါကိုကျွန်တော်တို့ဒီမှာဒီပုံမှာထောက်ပြီးမှဒီ group ကိုဆွဲထည့်လိုက်ဒါဆိုရင်များလေးကိုနှိပ်လိုက်ဒါဆိုရင်ဒါ group ထဲရောက်သွားပြီနော် group ထဲရောက်သွားပြီဒီမှာတစ်ခုချင်းတွားလို့ရတယ်ကြည့်လို့ရတယ်ဒါ group ထဲရောက်သွားပြီ group ကိုအော်လိုက်ရင်ဒီမှာပိတ်သွားပြီနော်ဒီမှာ group ထဲဖြစ်သွားတာပါနော်ဟုတ်ပြီဒီမှာကျွန်တော်ဒီဟာရ group 1ပေါ့ဒီကောင်အားလုံးကကျွန်တော် group 1ဖြစ်သွားပြီပြီးတော့
ဒီ operation ဘာမှာ2 operation ဘာမှာကျွန်တော်layer ဒါ selection ကတော့ auto selection ကတော့ခုနကကျွန်တော်ပြောပြခဲ့ပြီးခဲ့ပြီဒီမှာ layer ဆိုတော့တစ်ခုချင်းတွားတယ်နော်တစ်ခုချင်းပုံတစ်ခုချင်းထောက်ပြီးမှရွှေ့လို့ရတယ်နော်ဒီမှာ layer မဟုတ်ဘဲနဲ့ group ကိုရွေးထားရင်နှိပ်ထားရင်ဒီမှာအားလုံးရွှေ့နေလိုက်မယ်ဟုတ်ပြီနော်ဒီမှာအားလုံးရွှေ့နေရမယ်ဟုတ်ပြီလားဒီမှာနောက်တစ်ခေါက်ပြန်ပြမယ်ဒီမှာပုံမှန်နေထားဆို layer ထားရင်ကျွန်တော်တစ်ခုချင်းစားလို့ရတယ်ရွှေ့လို့ရတယ်ဟုတ်ပြီလားအဲ့လိုမှမဟုတ်ဘူးကျွန်တော်တို့ဒီမှာ group ယူထားရင်တစ်ခုလုံးကိုကျွန်တော်တို့ရွှေ့လို့ရတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်နောက်ထပ် rectangular marquet tool နဲ့ elliptical marquet tool ပေါင်းပြီးမှကျွန်တော်ဆွဲကြည့်ရအောင်ဟုတ်ပြီကျွန်တော်တို့ကဒါဒီကိုထားလိုက်မယ်ကျွန်တော်တို့ rectangular tool ကိုယူမယ် rectangular tool ကိုယူပြီးမှကျွန်တော်တို့ကဒီမှာပါနော်တူရန်လေးဆွဲလိုက်မယ်ဆွဲပြီးရင်ဒီမှာနော်ဒါ group 2 group 1ပေါ့ဒီမှာ selection ဆွဲပြီးရင်ကျွန်တော်ဘာလုပ်မလဲ create as new layer a new layer ကိုနှိပ်မယ်ဒီမှာ layer တစ်ခုတိုးလာပြီပြီးရင်ကျွန်တော်တို့က color ကိုကြိုက်တဲ့ color ကိုရွေးမယ်ရွေးပြီးတော့ကျွန်တော်တို့ paint bucket tool နဲ့ကျွန်တော်တို့ save ဖြစ်မယ်ပြီးရင် control D ကိုနှိပ်လိုက်ရတယ် select တွားပြီးမှ deselect ကိုနှိပ်လိုက်ရတယ်ဟုတ်ပြီနော်ဒီမှာ layer 4ဆိုမှလည်းတစ်ခုဝင်သွားပြီနောက်တစ်ခုကကျွန်တော်နောက်တစ်ခုဆွဲမယ် TV ပုံလေးပေါ့နော် TV ပုံလေးဆွဲမှာဖြစ်တယ်ဒီမှာဆွဲလိုက်မယ်ဆွဲပြီးမှကျွန်တော်တို့ selection တစ်ခုဆွဲပြီးရင်ကျွန်တော် layer တစ်ခုယူမယ် layer ယူပြီးရင်ဒီမှာကျွန်တော်တို့ color ယူမယ်ကြိုက်တဲ့ color ကိုယူမယ် okay ပေးမယ် okay ပေးပြီးမှကျွန်တော် paint bucket တူနော် paint bucket တူကိုနှိပ်မယ် color ဖြည့်မယ်ပြီးရင်ဘာလုပ်ရမလဲဆိုတော့ control D ကိုနှိပ်လိုက်မယ်ဟုတ်ပြီနော်အဲ့ဒါပြီးတော့နောက်တစ်ခုကကျွန်တော် layer တစ်ခုပြန်ဆွဲမယ်ဆွဲပြီးတော့ကျွန်တော်တို့ဒီမှာနော် layer တစ်ခုပြန်ယူမယ် layer 6ဖြစ်သွားပြီနော်ပြီးရင်ကျွန်တော်တို့ကဘာလုပ်မလဲ save ရွေးမယ် okay ပေးမယ် paint bucket 2ကိုယူမယ် G နှိပ်လိုက်ရနော် paint bucket 2တို့ shortcut key G ပေါ့နော် paint bucket 2ယူပြီးမှဒီမှာ save ဖြစ်မယ်ပြီးရင် control D နှိပ်ဟုတ်ပြီနော်ပြီးရင်ကျွန်တော် elliptical 2ဒီမှာ elliptical marquet 2ကိုကျွန်တော်ယူမယ်ပြီးရင်ဒီမှာဆွဲချလိုက်မယ်ဘာနော် mouse က space bar နဲ့ကျွန်တော်တို့ဒီမှာ mouse ကလည်းမလွတ်နဲ့နော်mouse ကမလွတ်တဲ့အနေထားမှာကျွန်တော် space bar ကိုယူပြီးမှကျွန်တော်ဒီမှာတိုက်လို့ရွှေ့လို့ရဟုတ်ပြီလားရွှေ့လို့ရပြီရွှေ့လို့ရတယ်ဆိုရင်ကျွန်တော်လိုချင်တဲ့အနေထားရောက်တယ်ဆိုရင်လွတ်လိုက်ဟုတ်ပြီနော်ပြီးရင်ဘာယူရမလဲဆိုရင်ကျွန်တော်တို့ layer as new layer create a new layer တခုယူမယ်ပြီးရင်ကျွန်တော် save ထည့်လိုက်မယ် paint bucket 2နဲ့ကျွန်တော်ဒီမှာ save ဖြစ်မယ်ပြီးရင် control D ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့TV တစ်လုံးပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီမှာ layer တစ်ခုချင်းစီဆွဲထားတာဖြစ်တယ်ဒါကိုကျွန်တော်တို့ပြန်ပေါင်းမယ်ဆိုတော့ကျွန်တော်တို့ဒီမှာ mood to ဒီမှာကျွန်တော် mood to အနေထားမှာယူထားတယ်အားလုံး select ပေးပြီးမှကျွန်တော် group ဖွဲ့မယ်group ဖွဲ့မယ်ဆိုရင်ကျွန်တော်ဒီမှာပထမအဆုံးဘာယူရမလဲဆိုရင်group 1နော် group 1ကြတော့ကျွန်တော်မှန်လေးပေါ့ဒီမှာကြတော့ create a new layer ဒါယူလိုက်မယ်group 2ပေါ့နော် group 2ယူပြီးရင်ကျွန်တော်တို့မှာပုံမှာ select or white ချလိုက်မယ် white ချပြီးမှကျွန်တော်တို့
ဒီပေါ်1နေထောက်ပြီးမှ group 2ကိုကျွန်တော်ဆွဲလိုက်ပြီးရင်များလေးကိုနှိပ်လိုက်ဒါဆို group 1 group 2ဒါက group 2ပေါ့နော်ဒီကောင်လေးက group 1ပေါ့နော်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒီမှာကျတော့ group ထားတာနော် group ထားတယ် group ထားတာဆိုရင်ဒီအားလုံးရှိတာဒီမှာ group မထားဘဲနဲ့ကျွန်တော် layer ထားရမယ်ဆိုရင်ကျွန်တော်တစ်ခုချင်းကိုဒီမှာရွှေ့လို့ရတယ်တစ်ခုချင်းရွှေ့လို့ရမယ်ရွှေ့လို့ရတယ်နော်ဒါဆိုရင်ကျွန်တော် layer ပဲထားရမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဘာပဲလုပ်မလဲဆိုရင်ဒါတင်ကန်းစာနှစ်ပေါ့နော်ဟောအပိုင်းနှစ်ပေါ့နော်ကဲကျွန်တော်ဗီဒီယိုရှေ့သွားမှာဆိုလို့မိတ်ဆိုလို့ဒီပုံစံလေးကျွန်တော်လိုက်လုပ်ကြည့်ပေါ့နော်ဟုတ်ကျွန်တော်ပထမဆုံးရှေ့တစ်ခုဆွဲမယ်ဆွဲပြီးတော့ကျွန်တော်ရှေ့တစ်ခုဆွဲပြီးတိုင်းကျွန်တော် layer တစ်ခုယူမယ် new layer တစ်ခုယူမယ်ယူပြီးတိုင်းကျွန်တော်ယူပြီးရင်ကျွန်တော်ဆေးချက်တဲ့ဆေးကိုယူမယ်ရွေးပြီးတော့ paint bucket 2နဲ့ကျွန်တော်တို့ဒီမှာဆေးကိုဖြည့်လိုက်မယ်အဲ့လိုပဲရှိတ်ကိုဆွဲပြီးရင်ရှိတ်ပထမချိတ်ဆွဲမယ်ချိတ်ဆွဲပြီးတော့ s new create a new layer ကိုနှိပ်မယ်နှိပ်ပြီးတော့ကျွန်တော်ဆေးဖြည့်မယ်ဆေးရွေးမယ်ကျွန်တော်ဆေးဖြည့်မယ်နော်ဒါပုံမှန်တိုင်းပြီးရင် create a new group ကိုရွေးပြီးမှကျွန်တော်တို့ပုံမှန် select ကို white ထောက်ပြီးတော့ကျွန်တော်တို့ group ထဲကိုကျွန်တော်ဆွဲထည့်လိုက်မယ်ကျွန်တော် group တွေဖွဲ့သွားတာဖြစ်တယ်ဟုတ်ပြီ shade တွေဆွဲပြီးတွားပြီးဆိုရင်ကျွန်တော်တို့စိတ်မယ်နော်ဒီပုံတွေကိုကျွန်တော်စိတ်ထားမယ်အပိုင်းနှစ်ဆိုမှကျွန်တော်စိတ်ထားမယ်မိတ်ဆွေတို့တိုက်တဲ့နာမည်နဲ့ကျွန်တော်စိတ်ထားပါမယ်ကျွန်တော်စိတ်မယ်ဆိုတော့ကျွန်တော်ဖိုင်နဲ့တွားမယ်ကျွန်တော် CS ကိုတွားမယ် CS ကိုတွားပြီးမှကျွန်တော်တို့CSS ကိုတွားမယ်ကျွန်တော်မိတ်ဆွေတို့စိတ်ကျင်တဲ့နေရာမှာကျွန်တော်စိတ်ထားမယ်ဒီမှာကျွန်တော်ပရိုဂရမ်တစ်ခုထည့်လိုက်မယ်နော် CS6 ဆိုပြီးမှကျွန်တော်ဒီမှာနာမည်တစ်ခုပေးလိုက်မယ်ပေးပြီးမှကျွန်တော်စိတ်လိုက်မယ်ပေါ့ဗျာဒီမှာစိတ်လိုက်မယ်pass 2ပေါ့နော်ဒီpass 2ဆိုပြီးမှကျွန်တော်နာမည်တစ်ခုပေးလိုက်မယ်ဟုတ်ပြီနော် Photoshop စိတ်တဲ့နေရာမှာနော်စိတ်တဲ့နေရာမှာ Photoshop PSD နော် PDD ဆိုတာကျွန်တော်တို့ဒါနဲ့စိတ်ထားလိုက်ရင်ဒါနဲ့စိတ်ထားမယ်နော်ဒါနဲ့စိတ်ထားလိုက်ရင်ကျွန်တော်တို့ဒီမှာနောက်တစ်ခေါက်ပြန်ဖွင့်ပြီးမှကျွန်တော်ဒီမှာပြုပြင်လို့ရမယ် edit လုပ်လို့ရမယ်နော်ကဲအပိုင်းနှစ်ကကြတော့ကျွန်တော်ဒီလောက်နဲ့နားလိုက်မယ်ကျွန်တော်အပိုင်းတုံးမှာဆက်ပြီးမှပြန်မှလေ့လာကြမယ်